အဲ့တော့ခုတ်ကူဆရာတော်ဖျားကြီးရဲ့တရားတွေကလည်းအခုဆိုပြီးတော့မှာပါအဲ့တော့ဆရာတော်ကြီးကိုနာမည်ပေးကြတယ်ပေါ့နော်ဓမ္မအနုပတ္တနာဆိုပြီးတော့ဆရာတော်ကြီးခေါ်တာအဲ့တော့ကျွန်တော်တို့ကဒီသတိပဋ္ဌာန်မှာ၄မျိုးပဲရှိတာပါကာယအနုပတ္တနာသတိပဋ္ဌာန်ဝေဒနာအနုပတ္တနာသတိပဋ္ဌာန်စိတ်တာအနုပတ္တနာသတိပဋ္ဌာန်နဲ့ဒီဓမ္မအနုပတ္တနာဓမ္မအနုပတ္တနာသတိပဋ္ဌာန်တအားကျေပြန်လုံးနဲ့ဟိုရုပ်ဆိုလို့ရှိရင်ကျွန်တော်ကဒီထိုင်ပြီးတော့လေးရုပ်ရှူတာပေါ့ဖောင်းတယ်ပိန်တယ်ဝင်တယ်ထွက်တယ်ပေါ့နော်ထိတယ်သိတယ်အဲဒါတွေကရုပ်တွေရှူတာအဲအများပြင်နာတာကျင်းတာဆိုဝေဒနာရှူကြတာပေါ့လူတွေကအဲဘယ်ရမလို့ရှူလို့ရတယ်လို့ပြောပြတာအဲ့တော့စိတ်ဆိုလဲကိုယ်စိတ်ကိုယ်စိတ်ကိုကြည့်လို့ပါတော့ဒါလည်းဟောကြတာပဲကိုယ်စိတ်ကိုစစ်တို့ပါတော့အဲ့ဒါအမှန်အားလုံးကဘာပဲလောက်တာဆိုရှေးစိတ်ပြီးနောက်စိတ်မှာသတိလိုက်ဖို့ကြီးပဲဒါပေမဲ့ကျွန်တော်တို့ကဟိုရုပ်ကိုကြည့်ဆိုလို့ရှိရင်လည်းအဓိကကျွန်တော်တို့နားလေတာကဝင်လေထွက်လေပိန်နေဖောင်းနေပေါ့နော်အဓိကဒါပဲနားလေတဲ့အတွက်ဩဒါဆိုရင်တရားထိုင်တာအဲနောက်တစ်နောက်တစ်ခုကလည်းဟလာနာရကျင်နာဝေဒနာတွေပေါ့နော်ဝေဒနာဆုံးအောင်လိုက်တို့ပါတော့အစုံပေါ့ကြတာပြောကြတယ်ကျွန်တော်တို့ကနာရတိခံတိခံရင်တိနိဗ္ဗာန်ရောက်တယ်လို့ပါလို့ပြောတာအတိခံဆိုတာနာရရှိစိတ်နောက်ကသတိပြုမှုကတိခံလို့ရတာနောက်စိတ်မှသတိမလိုက်တဲ့နာကိလေသာလာမှာဒါပေမဲ့ကျွန်တော်တို့ကတိခံရင်နိဗ္ဗာန်ရောက်တယ်ဆိုတော့အဲ့ဒီစကလုံးနဲ့ကျွန်တော်ကဒုက္ခရောက်တာအဲ့ဒီစကလုံးကနာရတိခံရောက်တယ်ဆိုတော့ဘလို့တိခံတော့ငါအနေနဲ့တိခံတာရှိစိတ်နောက်စိတ်တိတာမဟုတ်ဘူးငါအနေနဲ့တိခံတော့ငါကြီးပါနေပြီလေဒီမှာကျွန်တော်တို့ကဖြစ်နေဟာအဲ့လိုမြင်ကုန်ဖြစ်ကုန်ကြတာအဲ့တော့ကံယာနုပဒနာသတိပ္ပံဝေဒနာနုပဒနာသတိပ္ပံစိတ်ဓာနုပဒနာတော့ကိုယ်စိတ်ကိုစစ်ဆိုဒီလိုပြောတာပေါ့နော်အများအပြားကိုယ်စိတ်ဘာဖြစ်တယ်ဆိုကြည့်ဆိုတော့ကျွန်တော်ကရှေးစိတ်နောက်စိတ်မသိတော့ကြည့်တာကြည့်နေငါစိတ်ကဘလို့ငါစိတ်ကဘလို့ဖြစ်တယ်ဆိုဒီငါကြီးကကြာအဲ့တော့လေမကုတ်ဆရာတော်ဖျားကြီးကပြောပြန်ရောကိလေသာကြာမထိုးပေးစေနဲ့တဲ့ကိလေသာဆိုတာနောက်စိတ်မှာဝင်ဝင်ထိုးလိုက်တာကိုမသိဘူးတားမြန်တယ်ရှေးစိတ်နောက်စိတ်ကတခါမှလည်းမသိဘူးကျွန်တော်ကရှေးစိတ်နောက်စိတ်ဆိုတာဒီလောက်မြန်မှန်းဒေါ့ဆိုတဲ့ခွေးဖြစ်နေပြီဒီဆိုရင်တခုကဖြစ်နေပြီဟာအဲ့ဒါရှင်းစိတ်နောက်စိတ်ကြီးလေကိုလည်းမသိဘူးကျွန်တော်တို့ကတမ်းမှန်လို့သိဖို့မလွယ်ဘူးရှင်းစိတ်နောက်စိတ်ပြောနေမယ်တင်းဆိုရင်တခုကဖြစ်နေပြီကျွန်တော်ပြောရတယ်တင်းနဲ့တခုမတူဆိုရင်သူကနားမလည်သေးဘူးအကိုမှမသိတာဟုတ်အဲ့တော့ကျွန်တော်ပြောပြတယ်မြန်မာစကားနားမလည်လို့ကျွန်တော်တင်းလို့ပြောပြမယ်လို့တင်းလို့မကြောက်လားကြားတယ်ဆရာရဲ့တခုလို့သိလားဆိုမြန်မာစကားမှနားမလည်ဘယ်သိမှာအဲ့တော့ကြားတာတတသိတာတတလေးကြားတာရှင်းစိတ်တခုလို့သိတာကနောက်စိတ်တင်းလို့ကြားတဲ့အချိန်မှာတခုလို့ကမသိသေးဘူးဒါပေမဲ့ရှေးစိတ်နောက်စိတ်ကတအားမြန်တော့တစ်ဆိုနေတယ်ကျွန်တော်ကတခုကတည်ပြီးသားဖြစ်နေ။အဲ့ဒီနာမမသိတော့ရှေးစိတ်နောက်စိတ်ကဘလို့မှဝိပဿနာမထိုက်တော့ဘူးအကုန်လုံးကဖြစ်ကုန်ရော။တရားကလည်းမိုးကုတ်ဆရာတို့ရှေးစိတ်နောက်စိတ်ပြောတဲ့တည်းမှာမိုးကုတ်ဆရာတို့ရဲ့တန်းပြောတာ။မာသီဆရာတို့ပြမြင်မြင်နဲ့မှမြင်တာရှေးစိတ်မှတ်တာနောက်စိတ်။ဒါပေမဲ့အဲ့ဒီနာမသိဘူးမြင်မြင်နဲ့မှကြားကြားနဲ့မှဆိုကြားတာရှေးစိတ်မှတ်တာကနောက်စိတ်ဆိုတာကအဲ့လိုမသိခဲ့ဘူး။ကျွန်တော်တို့မှတ်လိုက်တဲ့အချိန်မှာဘာတွေပါသွားပြလဲဆိုပုံသဏ္ဍာန်ဤအမိတွေပါသွားမှာတော့ပြဉ္ညာထဲကြာနေပြီဗောပြဉ္ညာထဲကြာမှာဝိပဿနာဘယ်လိုရှုမလဲအဲ့ဒီပြဉ္ညာဖြစ်ပျက်ကြီးဖြစ်နေပြီဗောကျွန်တော်ကတင်းနှစ်သုံးနှစ်ဆိုတာမှတစ်ကြာပြီပြက်နှစ်ကြာပြီပြက်သုံးကြာပြီပြက်ဆိုတာကျွန်တော်တို့ကတိတယ်မပြောဘူးနဲ့တိဆိုတာတစ်ခုနှစ်ဆိုတာနှစ်ခုသုံးဆိုတာသုံးခုပြီးမှပြက်နေတာကျွန်တော်တို့ကတိဆိုရလဲအတန်အစင်မဲ့တိဆိုရလဲအတန်အစင်မဲ့နှင်းဆိုရလဲဘာအတန်အစင်မဲ့သုံးဆိုရလဲဘာတို့အတန်နေတန်မီးတန်မဲ့အဲ့တော့တစ်ခုနှစ်ခုသုံးခုတွေမရှိတော့ဘူးအတန်အစင်ဆိုအကုန်တူတူပဲတေးလည်းအတန်စမဲနေလည်းအတန်စမဲသုံးဆိုဒီအတန်နဲ့ဖြစ်ပြီးချုပ်ပြောင်းနေတဲ့အတွက်ဒီအတန်ဒီပေါ်မှာဆွဲလဲနဲ့ဘာအတန်ဆိုတဘာဝအမှတ်တာအတန်ဆိုဘာတော့ဟာအတန်နေထွက်နေတာပဲအားလုံးကဟုတ်လားအမားကန်တစ်ခုတိုက်ရင်အဲ့ဒါနဲ့မှအဲ့ယုံမုန်းလို့ရလားမုန်းတာကဘာတော့ကိလေသာပယ်မှာဘာလို့ပယ်မှာဆိုဒါလူတွေနားလည်အောင်ပြောရတာဟုတ်အခုကပြဿနာလူတွေနားလည်အောင်ပြောရတာနဲ့ကပြဿနာတချို့ကတက်နေနားလည်အောင်ပြောတဲ့ခါကျလေလူတွေကကိလေသာနဲ့သူကယူပြလိုက်တာဟိုကဆရာတို့ရညင်းနဲ့နားလည်အောင်ပြောတာမုန်းတာဆိုလို့မုန်းတာမဟုတ်ညံမုန်းမုန်းတာကိုယ်စွဲလက်မှုလည်းမသိဘူးအဲ့တော့ဒီအတန်ဒီပေါ်မှာဖြစ်တိုင်းပြက်နေတဲ့အတန်တွေကကိုမချားခြင်းလဲကြားရတယ်ရုံးတဲ့နန်းတဲ့တွဲသူယူရမှာအတန်ဖြစ်တိုင်းပြက်နေလို့မကောင်းဘူးနောက်တစ်ခါလဲအတန်နားနဲ့တိုက်တဲ့တတလေးဝิญဉာဏ်လည်းမပေါ်ခြင်းလို့လဲကိုယ်လိုဘလို့မှမချားခြင်းလို့လဲအဲ့နဲ့ဆိုဒီဝิญဉာဏ်တို့ရုံးနံတို့အပေါ်မှာကိလေသာမဖြစ်အောင်မကြားခြင်းမင်းလည်းကြားနေရမှာကျွန်တော်ကဒါကအလုံးလို့မြောက်ကိလေသာမဖြစ်အောင်ဒီယုံနယ်နေရဲ့သဘာဝအတိုင်းဒီယုံနယ်နေကမမြဲဘူးယုံနယ်နေကိုယ့်လူတိုင်းလည်းဖြစ်တာမဟုတ်ဘူးဒီယုံနယ်နေဖြစ်တိုင်းပြက်နေလို့လေလိုချင်ပွဲနှစ်သက်ပွဲမဟုတ်ဘူးယုံနယ်ကိုတော့ဘလို့မှကျွန်တော်မုံလို့မြောက်ဒါမှမဟုတ်ယုံနယ်ဆိုပိုင်းခြားသိရမယ်သိပဲစိုက်ပွားကျွန်တော်ကဒီလိုဆိုအဲ့တော့ယုံနယ်ကပိုင်းခြားပဲသိရမယ်သူတို့ရဲ့သဘာဝအရှိကိုရှိတိုင်းအဲ့ဒီမှာပယ်တာဘာပယ်ရတာဆိုကိလေသာပယ်ဖို့အတွက်ဒီယုံနယ်နေကိုမစွဲဖို့အတွက်အဲ့ဒါကိုပဲမုံရမယ်လို့ပြောလိုက်တာစကလုံးကစကလုံးသုံးတာကအဲ့ဒီဒါပေမဲ့ကျွန်တော်ကမုံရမယ်ဆိုတဲ့အဓိပ္ပာယ်ကဒီအပြစ်ကိုလောကမှာမြတ်စွာဘုရားဒေသနာတွေအားလုံးအပြစ်ဆုံးမှာ
ဒီကျွန်တော်တို့မြင်နေကြားတဲ့ယုံနယ်နေဟာအားလုံးကအတာဒါဆိုတဲ့အတာရပွဲလဲနေနေလဲရှိကြတယ်အာဒီနဝဆိုတဲ့အပြစ်တွေလဲရှိကြတယ်ဒါပေမဲ့မြတ်စွာဘုရားကဒီအပြစ်နဲ့တာယာဝယ်တဲ့နဲ့အပြစ်ရနဲ့ထွတ်မြောက်ရအောင်လိုချင်တာနိဒ္ဒရဏကျွန်တော်တို့ကကုသိုလ်အကုသိုလ်ကုသိုလ်ဆိုတာတာယာဝယ်ပဲအကုသိုလ်ဆိုတာမတာယာဝယ်ပဲအပြစ်တွေပဲဒါပေမဲ့ကုသိုလ်အကုသိုလ်ကလွန်မြောက်ရအောင်ထွက်မှာဆိုတော့ကျွန်တော်တို့အဲ့ဒီထွက်ပေါက်မတွေ့ဘူး exit ပြောင်းထွက်ပေါက်ထွက်ပေါက်ကရှေးစိတ်မြင်ပြီးနောက်စိတ်ကသတိလိုက်ထွက်ပေါက်ပဲ exit ပဲကျွန်တော်တို့ကကိလေသာထွက်မှာ exit ကိလေသာထွက်လို့ရင်ကိလေသာငြိမ်းမယ်နိဗ္ဗာန်ခန္ဓာငြိမ်းမယ်နိဗ္ဗာန်တဥပတိဒေတာနိဗ္ဗာန်မြတ်စွာဘုရားဗောရိပင်နဲ့ရွှေပလီမှာရခဲ့တဲ့နိဗ္ဗာန်ဒါတဥပါဒိတ္တနိဗ္ဗာန်ကိလေသာငြိမ်းတဲ့နိဗ္ဗာန်ခန္ဓာငြိမ်းတဲ့နိဗ္ဗာန်ကုတ်တဏယောအင်းကြီးတို့မှမြောက်ဖက်ကိုဥကောင်းပြုတ်ပြီးရတဲ့နိဗ္ဗာန်လွယ်လွယ်လေးတယ်ဘာလို့ဆရာဒီနှစ်ခုကိုမြတ်စွာဘုရားနဲ့နှိုင်းရှင်ပြောမှာဒီနိဗ္ဗာန်ရဲ့သဘောတရားဟာချမ်းသာစေချမ်းသာမှာဒီကိလေဒီကိလေသာချုပ်ငြိမ်းတဲ့ချမ်းသာခန္ဓာချုပ်ငြိမ်းတဲ့ချမ်းသာဒီလိုနားလည်ရမှာအဲဒါကြောင့်မို့သမုဒိယလည်းချုပ်ဒုက္ခလည်းချုပ်သမုဒိယဒုက္ခချုပ်တာမှနိဗ္ဗာန်ဒီလိုသွားတာကျွန်တော်တို့ကဒီကျွန်တော်တို့ညံထဲမှာအဲ့လိုကြီးပွင့်မထွက်ဘူးခက်လို့လာဆိုအဲ့လိုလိုခက်တာတော့မဟုတ်ဘူးကိုကဒီညံထဲမှာကျင်းလေကျက်စားအဲ့ဟောဘာဝနာလို့ခေါ်တာပွားများနေကျွမ်းကျင်လာတယ်ကျွန်တော်တို့ဒီလိုမြင်သွားမှာပါအဲ့တော့ဒီပခုတ်ကူဆရာတော်ဖျားကြီးအာယုံငိုသိမကန်းကြီးအာယုံကရှေးစိတ်ကယူပြီးတဲ့အတွက်အာယုံဖြစ်တယ်မကနောက်ကတိတာသတိရတိတယ်မကန်းကြီးဆိုတာကကိလေသာချုပ်တဲ့အနိဗ္ဗာန်အာယုံငိုသိမကန်းကြီးတော့ဟုဆိုကိလေသာငြိမ်းသွားပြီအဲ့လည်းအနိဗ္ဗာန်အာယုံငိုသိမှလွတ်ဤခန္ဓာငြိမ်းတယ်ပြီးပြီလေကိလေသာငြိမ်းတယ်နိဗ္ဗာန်ခန္ဓာငြိမ်းတဲ့နိဗ္ဗာန်တခါတော့ပါသွားပြီဒါဒါပေမဲ့အဲ့ဒီစာလေးဖတ်ကျွန်တော်တို့နောက်ွယ်ဟာမမြင်ဘူးဒါကြောင့်မလို့ဒီဆရာတော်ကြီးကဉာဏ်ဖြစ်မှသာဒီစကလုံးနေနောက်ွယ်အတိတ်ပဲကိုသိပြီးတော့တရားကိုသိတော့တာဒါစာလို့ပြောစာလို့ပြောရင်ဝိဇ္ဇာဖောက်မြင်သွားတာလွယ်အောင်ပြောရင်ဝိဇ္ဇာပိတ်တယ်မမြင်နိုင်ဘူးအဲ့တော့လောကနဲ့ဓမ္မတွေကိုအကုန်လုံးဆက်ဆက်မြင်သွားတာဒါကြောင့်မလို့စွန့်လို့ဆရာတော်ကြီးကဟေးပညာပရမတ်ကကွဲအောင်နေမဟုတ်ဘူးကွာလေပညာပရမတ်ကိုဆက်ဆက်တည်မှာရယ်ဆက်ဆက်တည်ရယ်လောကဓမ္မကိုဆက်ဆက်တည်ဆိုတာ apply ရဆိုတာခင်လို့ပြောရယ်ခင်လို့ကလည်း apply ရလည်းပြောတာတည်းပညာပရမတ်ကိုလည်းဆက်ဆက်တည်ရမယ်ပညာကျက်တက်တက်ပရမတ်ကျက်တက်တက်အဲ့လိုလည်းမလုပ်ရဘူးကျွန်တော်တို့ကဒါပေမဲ့ပိုင်းချမ်းလည်းတည်ရမယ်ပိုင်းချမ်းလည်းတည်ရမယ်ဆက်ဆက်လည်းတည်ရမယ်ကျွန်တော်တို့ကအဲ့ဒီမှာတဏ္မာဝါစာဖြစ်လာတာလောကထဲမှာမဲခင်ဝင်လာတာဒီဆက်ဆက်တည်မှာတဏ္မာဝါစာတဏ္မာဒိဋ္ဌိအမြင်မှန်နဲ့တဏ္မာဝါစာပြောတတ်တာ apply ဖြစ်သွားတယ်တဏ္မာဝါစာဆိုတာအမတရားကြီးလို့ဖြစ်နေ apply ကြမှာလူတွေကနည်းနည်းသဘောပေါက်ချင်းပေါက်တာကျွန်တော်တို့ကလည်းကျွန်တော်တို့လည်းဟိုမရောက်ဒီမရောက်လေဟိုဆက်ဆက်ဒီဆက်ဆက်အဲ့ဆက်ဆက်လေးတွေပေါင်းလိုက်မှနည်းနည်းတော့တခုလေးကိုသဘောပုံလေးကပေါ်လာတာနားလေတလူလူလေးဖြစ်လာတာအင်္ဂလိပ်လိုကလည်းမတောက်တကောက်မြန်မာလိုကလည်းဟုတ်ဒီပါတိပေါ့ဘူးပါဠိကလည်းရောင်တောင်တောင်ပါဠိကလည်းကြားနေရတာကိုစေချင်တာတော့ဒီခါကျသတိလိုဆိုပါဠိလိုမသိဘူးကျွန်တော်မြန်မာစကားမှန်တာလုံးမရိုက်တယ်ပါဠိတွေဖြစ်နေတာကျွန်တော်ကမို့ကိုကဘာမို့ပါဠိစာဆရာတော်ကြီးကတန်ပြတာဟာတော့ပါပြောလို့ဘာတွေဖြစ်နေတော့တတိရောဝရိယရောစေညာရောပါတော့ဟာဒီဟာတွေကလည်းမြန်မာစာတွေပါလာတယ်ဟုတ်မြန်မာစာမဟုတ်ရပါဠိတွေကိုကပါဠိမှမသိမြန်မာစာမှမသိအဲ့လိုဖြစ်နေတာကျွန်တော်တို့ကလည်းနော်ဟိုအဖြစ်တရားကိုအဖြစ်ကိုသိတော့ဟိုမရောက်ဒီမရောက်ဒီပဲကျွန်တော်တို့မှာဟိုဆက်ဆက်ဒီဆက်ဆက်တွေပဲဘာမှကိုယ်ပိုင်တစ်ခုမှထိုးရင်းမမြင်သေးတာဒါမှမဟုတ်ခန္ဓာဉာဏ်ရောက်ဆိုတော့ကိုယ်ပိုင်ဉာဏ်မရသေးဘူးကျွန်တော်တို့မှာနော်အဲ့လိုသိသွားခြင်းဖြစ်ပါလေနော်ကဲဖတ်ကြအောင်ဆိုဆာမျက်နှာ34မှာပါအယောင်ဆောင်တက္ကမကြီးမရှိရင်အရိယာဖြစ်နိုင်တယ်အယောင်ဆောင်တက္ကမကြီးကမရှိတဲ့တက္ကမကြီးအဝိဇ္ဇာတဏှာဥပါဒံတို့ဆိုတာအာသဘောတရားတွေပေါ့ရှိတဲ့တက္ကမကြီးကိုတိမှမရှိတဲ့တက္ကမကြီးလည်းတိသွားတယ်ဝမ်းထဲကဘယ်သွားခြင်းတွေဘာလုပ်ခြင်းတွေအဲ့ဒါဘယ်သူတို့အယောင်ဆောင်တက္ကမကြီးစိတ်ငကဝှစ်ခြင်းတာဘယ်သူတို့အယောင်ဆောင်တက္ကမကြီးမြေကလေးရှင်ပြုတ်နေတာလဲအယောင်ဆောင်တက္ကမကြီးပဲဗျာများတာတွေပဲသူတို့အယောင်ဆောင်တက္ကမကြီးကိလေသာတွေနဲ့အယောင်ဆောင်နေတာဟိုအယိုးအသားတက္ကမကြီးကဘာလုပ်တတ်တော့သူ့ဟာသူငြိမ်းချမ်းပြီးစင်ကြဲမနေဘူးလားစင်ကြဲနေတဲ့တကယ့်တက္ကမကြီးကိုမှီပြီးတော့အယောင်ဆောင်ကစားနေတာအယောင်ဆောင်ကြီးကစုံတွေကဝေတွေနဲ့မတူဘူးလားအရဲ့မူးတဲ့သူနယ်နဲ့မတူဘူးလားယာကတွေဖြစ်နေတယ်ဆိုရင်ယာကတိဟုသောစုံဝင်ပူးနေတယ်အဲ့ဒီຢာကမရှိရင်ဟိုတက္ကမကြီးမှာတန့်ရှင်းမနေဘူးလားအရိယာမဖြစ်ဘူးလားအဲ့တော့ဆရာတော်ကြီးရောဒီလိုဟောတာပါပဲဒီမှာဒီစာမျက်နှာ34အောင်နာမှာအာရောင်ဆောင်တက္ကမကြီးရဲ့စိတ်ငကဝစ်ချင်တာဘယ်သူတုံးရောင်ဆောင်တက္ကမကြီးမင်းအင်္ဂလိပ်ရှင်ပြူးချင်တာလဲဘယ်သူလဲရောင်ဆောင်တက္ကမကြီးဥပမာဆရာဒါဝိညာဉ်ပြည့်ဆရာတနာကိုသင်ပါတယ်ဒါခဏခဏထပ်ပြောနေလူတွေကတူးသီးသောသားကိုရှိရမိခင်သားကိုအလွန်ချစ်ပါတယ်ဒါပေမဲ့သူသားအတွက်노ရင်းငားပါတယ်노ရင်းငားလား노ရင်းချစ်လို့မဟုတ်ပါဘူးသားကိုချစ်လို့ပါ
အဲ့တိုင်းပဲစိတ်နှကန်းဝှစ်ချင်တယ်ဆိုတာစိတ်နှကန်းကြီးကြိုက်လို့မဟုတ်စိတ်နှကန်းကိုအကြောင်းပြုပဲသူကဝေဒနာစိတ်နှကန်းကဘာကိုပြီးမှဝေဒနာပြီးမှအဲ့ဝေဒနာကိုကြိုက်စိတ်နှကန်းပန်းချင်တယ်ဆိုတာအတူတူပဲဘာအစားလေးစားချင်တယ်ဆိုတာအဲ့အစားကိုစားချင်တာမဟုတ်အဲ့အစားပေးမဲ့ဝေဒနာကိုကြိုက်တာအားလုံးကိုအတူတူမြင်သွားတာရုပ်ရှင်ကြည့်ချင်တယ်ဆိုရုပ်ရှင်ကြိုက်တာမဟုတ်ဘူးအဲ့ရုပ်ရှင်ပေးတယ်ဘာကိုကြိုက်တာဝေဒနာကြိုက်တာနိုရင်းကားလို့နိုရင်းလိုက်ချလို့နိုရင်းချစ်နေတာမဟုတ်ဘူးဘာကိုကြိုက်တာဒီသားအတွက်လူတွေကမဟုတ်တာကြနားလဲတယ်တေကန်ဒီတထေးကြီးကိုကောင်မလေးချောချောလေးကယူပါလေရောအဲ့ကောင်မလေးကဒီတထေးကြီးကိုတထေးကြီးကြိုက်တာလားဘာကိုကြိုက်တာအဲ့ကြလဲလာမမင်းနဲ့သူကထူးပြောနေစရာကိုမလိုဘူးအာဒီဝေဒနာနဲ့တဏှာကြပြောလိုက်ရတာဘီးကိုမဖီးနိုင်ဘူးမြင်းကိုလည်းအဲ့လိုကမမြင်နိုင်ဘူးကိုကိုကိုလည်းတခါမှအင်ကြီးလေးကြိုက်တာမဟုတ်ဒီအင်ကြီးကပြေးတယ်ကိုပြောလိုက်ကြီးနိုင်ဝေဒနာဖြစ်လာတာကိုမအဲ့ဝေဒနာကိုတဏှာနဲ့ဆွဲတာပေါ့အဲ့တော့ဒီဝေဒနာရဲ့အကြောင်းကိုမှမသိသိနိုင်မနဲ့ဝေဒနာတဏှာဘယ်လိုဖြတ်မလဲအဲ့တော့ဒီလိုသားသတိအဲ့လိုဆိုရင်ဘာရှိသွားသတိရှိသွားပြီဆရာပြောသလိုသိရင်ဘာရှိသွားသတိရှိသွားသတိရှိမှတော့ဘယ်တဏှာမှမလာဘူးမှတ်ထားသတိမရှိလို့တဏှာဝင်သွားတာလောကမှာဝေဒနာနဲ့တဏှာဖြတ်ဆိုရလဲဒီလိုသိမှဖြတ်လို့ရတာအခုကနာရာကြီးကိုကျင်အောင်ရေငါးကြီးနဲ့ဖြတ်နေလို့တော့အဲ့ဒါဘာမှဖြစ်မှာမဟုတ်ဘူးဉာဏ်မပါဘူးဉာဏ်ဆိုတော့နားမလဲဉာဏ်ရဲ့သဘောအပလိုင်းတွေကလည်းကျွန်တော်ကမဝင်ဘူးဒီလိုဝေဒနာနဲ့တဏှာပြတ်ဆိုတာဒီလိုသတိမှတော့ဘယ်ဒီသတိကရှိနေမှာတော့ဘယ်ဝေဒနာလာမလဲကိလေသာဘယ်လာတော့မလဲဉာဏ်ဖြစ်နေပြီတော့အဲ့တော့တင့်တင့်နာပဲဝတ်တာပေါ့ကိုဝေချင်နေဝတ်နေမဟုတ်ဘူးဝေချင်တာလည်းမဟုတ်ဘူးမဝေချင်တာလည်းမဟုတ်ဘူးဒီလိုနေရာမျိုးမှာဒီလိုဝေတဲ့လို့ဝတ်သွားတာဒါပဲလေကို့မှာဘယ်တော့ကောင်းလဲတချို့ကဝေရတာကဂုံရှိတယ်ထင်သေးတာမဝေနိုင်ဘူးကမလဲငါအထင်သေးမှအကြောက်ခံရသေးတယ်ဟမ်သူများငှောက်ရတယ်နဲ့အတုတွေဝေရတယ်လဲသုံးတာပဲအဲတင်းတင်းလဲပဲလို့ကိုဝေတင်တာဝေတယ်လို့အဲ့လိုစိတ်မှမရှိဘဲနဲ့အဲ့ဆိုဘာဖြစ်လဲလူတွေကဒါပဲရှိတာမရှိတာတွေဘာမှမရှိတော့ဘူးလူတွေကကင်းသွားတာလေဟောကိလေသာကင်းတယ်ဘလောက်ကောင်းလဲနေရထိုင်ရတာအဲ့ဒီသီလသမားကြီးပညာနဲ့ဘလောက်ဂုံရှိလဲနေရတယ်လူတိုင်းပိုင်းနဲ့ဒီသီလသမားကြီးဂုံကြမလို့ချင်းပတ်စံရှိတဲ့ဂုံပဲသိတာဒါလည်းအပြစ်မဟုတ်ဘူးအဝိဇ္ဇာရှိတော့တဏှာလာတာပေါ့ဒီဂုံလို့ချင်းတာကလောကအတိုင်းပိုင်းဆိုတာဒါပဲတခါတရားသိတော့ဒီပညာပရမတ်တွေဆက်ဆက်သိတော့ဓမ္မနဲ့လောကသိသွားတာဓမ္မဒီလောကထဲမှာတင်းတင်းတဲတဲလူအစင်းနှင်းမြင့်တဲ့ဂုံရှိတဲ့သီလသမားကြီးပညာအစင်းနှင်းရှိမှသူကအစင်းမြင့်တာပတ်စံရှိလို့အစင်းမြင့်တာမဟုတ်ဘူးကွန်တိုနဲ့နေရာလို့အစင်းမြင့်တာမဟုတ်ဘူးမာစီရီဟိုဟလာလန်ခရူသာစီယာမှာအစင်းမြင့်တာမဟုတ်ဘူးပတ်စံရှိမဟုတ်တာနဲ့ရှာတာရှိနေလို့ရတာပဲအကုသိုလ်တွေနဲ့ဒါကြီးလုံနေတာပဲအဲဒီလိုညံထဲမှာမြင်သွားမှာပေါ့ဘာအထင်ကြီးစရာရှိလဲငြိမ့်တာပဲဟဟလာလောကမှာအထီးကျင်းသီးနာကိုမကြည့်တာကအဝိဇ္ဇာအထင်မကြီးရမှာကိုအထင်ကြီးတယ်အထင်တကယ်လှုပ်တဲ့လှုပ်တိုက်တာကိုလှုပ်ရမှာကြတော့ကျွန်တော်မလှုပ်ချင်ကြဘူးအဲ့ဒါကအဝိဇ္ဇာပစ္စယဘယ်ရောက်ဒိတ်ထဲရောက်သွားတာပဲဩတရားအလုံးပြောဒီထဲကြီးပဲသိလားအဲ့ဒါဘာခေါ်လဲသိလားဉာဏ်ကြီးလဲသွားတယ်လို့ခေါ်တာဉာဏ်ကြီးလို့ဒီနာပဲလှည့်ပြောနေတယ်တလ5ရက်5ရက်ဆရာဘာမှလှုပ်ဆရာမလှုပ်ဒီနာပဲလှည့်ပြောသွားတာပဲစာရီဖတ်ပြီးတော့စာရီကတော့တရားတော့မတူတာဆရာပြောတာတော့ဒါပဲပြောသွားတာပဲဖျားကိုဒီလိုနဲ့ကျေးဇူးဆက်ခွင့်နဲ့အများကြီးရသွားပြီကိုဘွားဖျားကျော်ရှုတော့နှစ်ခုအမြဲတမ်းစဉ်းစားလို့ရတယ်မှတ်တာဒါပေမဲ့လူတွေနားလေအောင်ဆိုတချို့စကားတွေကလူတွေနားလေအောင်ကျွန်တော်တရားပြောပြလိုက်တာဘလို့ကြီးပြောနေတိတ်ထဲဝါနေမှာစိုးလို့လူတွေလောကမှာအဲ့လိုလည်းပြောကြတာပဲဆိုတာပြောပြတာအဲ့တော့ကုသိုလ်နဲ့အကုသိုလ်လူတွေအကုသိုလ်ဖြစ်ဖို့လည်းလွယ်တယ်နှလုံးသွင်းတာကုသိုလ်ဖြစ်ဖို့လည်းလွယ်တယ်ဘယ်ရှုတော့ကနှလုံးသွင်းမလဲဆိုတာဒါလေးတွေပါပဲအဲ့လိုညံနေနားလေသွားမှဖြစ်ပါနော်ကဲဆက်ဖတ်ကြအောင်ဆိုအယောင်ဆောင်ကြီးပယ်လိုက်တော့အစုံကြီးမရှိတော့ဘူးအရဲလည်းမမူးတော့ဘူးအယောင်ဆောင်တွေမရှိမှအယူပြောက်တယ်အယူပြောက်ရင်အကောင်းမဖြစ်ဘူးလားအဲ့လိုပြောမှကိုပဲဟိုလျှောက်ပြောဒီလျှောက်ပြောမှတရားကလည်းရောက်တယ်တကယ်ရုံနဲ့ဓမ္မကြီးရဲ့စိတ်ကစကားပြောလားမပြောပါဘူးစကားပြောတာဘယ်သူကပြောတော့အယောင်ဆောင်ကပြောတာရိပ်မိပလားအဲ့လိုလောကကြီးဆိုတာလည်းသိရမယ်ပထမရန်ကိုကောင်းတဲ့တရားတွေငါအယောင်ဆောင်ငါနှကောင်တကောင်ဒိဋ္ဌိသူ့ကိုသိတရားသိဤမှဓမ္မကြီးတွေဟိုပူဒီပူနဲ့မရှိဘူးလားဘယ်သူကပူတာတော့အယောင်ဆောင်ကပူတာအယောင်ဆောင်ကိုပယ်လိုက်ရင်အဲ့ဒီဟာမရှိတော့ဘူးတမာဒိဋ္ဌိမရှိရင်အဝိဇ္ဇာတဏှာဥပါဒံကံတွေနဲ့တန်တရာမသွားဘူးအခုအနတ္တဆိုတဲ့ဟာသိပြီလားအနတ္တမပွားတတ်သေးလို့အာသဝောမကုန်တာဆရာတော်ကြီးတရားတွေတခုဖတ်လိုက်လို့ရှိရင်တကယ်ကျဘယ်ရောက်ရောက်တော့မသိဘူးဒီမှာအဝိဇ္ဇာတဏှာဥပါဒံကံတွေနဲ့တန်တရာမသွားဘူးလားအခုအနတ္တသိပြီတော့ဟိုရှင်းနေတော့တည်းဘာချက်ဆက်ရမှာမသိဘူးဖြစ်နေတာဆရာတော်ကြီးတော့လူကြီးတွေဆိုတာဒီလိုပဲလူကြီးစကားပြောတာပေါ့နော်အဲ့တော့ဒီအဝိဇ္ဇာကနာဥပဒံဆိုတာတရားအတ္တရှိတော့ငါကျင်ဒါကအတ္တပဲငါလို့ယူတာကပါအတ္တပဲအဲ့တော့ငါဆိုရလဲအလုံးထည့်လိုက်ယူတာတင်းကြပါအတ္တအနာတ္တယူတော့အကုန်လုံးတင်အောင်ပဲအတ္တအနာတ္တကောင်းတဲ့ငါးရက်လုံးတင်ပဲဒီအတ္တအနာတ္တကိုဘယ်လိုတွေဖွင့်လဲဆိုတာလူတွေထဲမှာငါးရက်လောက်တင်မှာနည်းနည်းလောက်ကျန်တာအဲ့လိုလေးကိုတင်ကြည့်အောင်ပဲနော်အဲ့တော့ကျွန်တော်ပြောတာကဒီမှာဆရာတော်ကြီးကလည်းသိတယ်ဆရာတော်ကြီးလည်းဒီမှာဒီအပိုက်ကိုစဖတ်ကြည့်
young song even later, so new machine of wood, a yellow mood of wood, a young song, a machine, a you beauty, a you beauty, a gum of you glad. A you belated, and I go on Saturday with Ali, don't have belated, eh? Time at Nadabe. You know, a gong you that she namo, a so belated, and I go on with me that. A so beauty, you know, yoga belated, and a duca that I shall the amalouli, yoga belated, and a duca la with that chanara, yoga belted chanara. Yoga bebe yo meli, you know, hello. Oh, yoga magubene, hala, ego ne doani lule, pyama biakuza, you know, yoga belated, and yoga jump shabby, the yoga belated, and a deep pyama shiro. You know, hello, Logamali, hala, the lunaliama. A saturate the bow about Nadale. No, a satura or Nadalo, Madi Uli, hala, as you look. A kua, Nadam of Shilu Shin. Uma, and Nandrabiso, the man Nandrabiso, about Hoda, Dila. Nada. I don't know, did Nama Ubama be a blue bill and Vidma than Elliot did. Many in my Isaminashi, many in Shiran, eh? Blue yard. Two bottles of yard, no? Who am I still looking at? Ah, Jadanaria, Duriga, he and Nada, I'm the Adas of Jadanadina, the region of Shiro, Jampa, and Shaw Loni Jada. I love me and Wally Mediago. Luria Logan and the Mau, I love Messessa Dalu, Mina, Loga Maga, no? At all. Nyani Duraga, Loka Uji, and Nadam Lefkalu, Atana go pitching out, so kindly look, Jadanari, Pinia. Dago, you know, Ada Nadago Yagdora, but not go Yogi Narambaba, who do other Yagdora, Luria, I love your man and the war, Mammy Dora, Nyan Maga. No, I know. As you join a come up to Pula Surawa, see, two thousand Namel Rodida, Mobu, and Nada shoot on in eh, Minida, Minida, Dina Kuchana, Nida, Kajilamohu. Kajilamabu, a Santo Rada Sierra Divida, Yon and Edda Kubu Satunia, Yon Nanjong and Avan Satura, Lingua Lera Mongale, a Santo Rada, another Ibian Pinia, Duka, Chong, Duka, Sato Vida, Duka, Dada Shadia, Malobu, you know, Miga, baby, Ea Lachan, Miga Luchan, Ea Lani, Mabe, Sato Dama, Duka Chong, Chana Dada Shadia Malo, Duka Chuletan, eh, Chana Sato Vida, the Giluri, and Nata the Warri, you know, Nam Levu. Edo dia dewa yu bian a gamo phit bu la so anatta byo ni da taman lu ga be na le mle di shu daw yi lu taba wa ta ku be myin mle hala ai lu byo ma ko be de hu shao byo di shao byo ma tia ga le yauk de de sia daw ye le lu de chang kaung thi de edo de ka le ja tinaw lu le du du be byo yin tia ma thin yin la hu ga lu tia the tai ma thin ja u da bi mle lu de ya ai lu byo ma mmat mi lu ai lu byo ma tabaw paw lu ai lu byo ya da tia ai lu byo ma da ko byo ni sia daw ma lo sia daw yi a kaung ho bi da ai da be a kaung na le twa ma bo no Very good, Pichi Velam, let's say, and I'll go to the Ayada, though. Ulebama looks at me, don't you? Go now, no? I know, I mean, say, oh, if you're a demand, I'm pure, a dread, Hale, did I'm pure, you know, you're better. You know, Kailu Luada, but man, hell, I say, oh, yeah, then that I met no Namle, no Piace, Piada, Pibare, and Dilunale, I'm a Pibare, no? I don't look, oh, say, oh, you let Dilu Pioda, whatever, no? Oh, I guess a Pajang. Kamajiro, Messi Mane, Bedugo, Ayo Bunero, a Yoda Kamaji, Ayo Bunere, a Yoda Kamaji, Ada Pietuare, Mimi Gugu, Hohaga, Anada Pietuare, Ada, Anada, Adalu, Guedore, a Yu Mima, Deti Mima, Tunawa, Guevia Tiauma, a Yu Yauja, Deti Yauja, Tunaba, Guevia Tiauma, a Yangzong Mantilu, Belae, the Kamajiro, Dodavan Pibi, a Du de Kamajigo, one name Magazine. Tanya Beduga, Ledro, a dude of Kamaji. Praise the Mopa Suraga Le, Beduro, Yangzome, a dude of Kamaji Rama, a ways are busy out in Hara Pide, the Kamajiro, a sicker, a ways are busy out in Hara Mohobu, Jamie Bla. Praise the Mopa Surale, a dude of Kamaji, Patan Surale, a dude of Kamaji, Naru, Durulu, Logajima, Loni Rale, a dude of Kamaji, Jamie Bla. Nga Surale, Yangzongane, the Gangane, Naku Quare. Quajan Nago, Boda, Dadana, Luke, Hore, Adelu, Quajan Ma, Maquajano, Hu Najine, Dingaji, Bunido, Ria Piedela, Machidou, Hu Naji, Gilidang, Mishidou, Sui, Ria Piedware, Era Beduga, Diraro, Tama Detine, Tama Dengabaruga, Didora, Megan Shibaga, Sid Gamaji, Yaudavi, a Duda Gamaji, Mishidou, Tama Deti Shidane, Wiza, Mishidou. A duga kamajiga da yaujale lojin, the tele pitchin, tidwe inile bainin, pitchina nebe di dore, Obama sura barun, a yangzong, eraga, the mara pinida, a du se quelido, lojina pitila, mapidohu, era aria pida,
tamade di tamate kapa nyang kau nolok. Dekamaji lo kili dah mesiu. Ayen dekamaji lo mama lainnya. Ayen dekamaji mahu doabu. Jemi bela perhambaran gua pih doare. Kandung ba ma megen ba duha aria pih dri. Ata mema deti mema thunawa kue biati awma. Aku loba doare menyemula. Nyina bade saro niora desa. Kaya kanzu wizi kanzu regale. Kili dah jang pih dek kandu mahu la. Kili dah mesiu kandu si de la. Kami sudah nyina bahkoro niora desa agungau de, era megen siapa tadi we, era aluhamiogo tibo buhudura lure, ada yauja mema deti yauja thunaba kuebiati yauma, ada mema deti mema thunawa kuebiati yauma, ngayang song anakong takong deti tugu di tiati ima, era lu kuego ne era dekamaji lu dini, permainan sih de neji we lu elu maja taru kholai jada ma. Siaro iya le tiri tine, daru makhor dalu tu, akeh daru kholai jasa. Cuma daru khoa mama tiri biar biar nade lah. Elu biar na, siaro iya le, elu tiri set dala, deh lah. Ini nausung ni tu, dah jauh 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 tu iya le. Dari jauh jauh thun pa kue biasa jauh mat, dah mema dari mema thun awa kue biasa jauh mat de. Nah, yang song anak kau, dekau tadi tu gua di hati imat. Alu amu tisar, mian ayu siaru. Ama ayu ni siaru ayu. Alu mian itu sahut terbiar, mana? Cuma tuh dahlah ramu tu. Alu, pemahami masih kere ti tiahor luri alu nama jere luri alu lak biasa dahlah siaru ya. Konsep dah, jangan dekau ni siaru ya. No, alu, macam ni kan? Di mana kini ti ti tiaga mana? Sesi nausi ni, nausi mana ngah yang sound dekat ngah je dah. Seheru ia sen dua lah. Tanya mula lu tiang ni ada pertama dan pinter najiwe lu. Seheru ia sejuta maro. Juri dua hola iya lah. Tu dia terus pidi sen dua pun iya. Tanggul dah ni iya lo pertama kan najiwe so. Di luar ia pertama kan tu asalnya nang lo tidak mau. Awasong nang lo tidak. Pertama kan cida gua macam cida dehu. Hello sen ni deh. No, ayo di Alam ah, di laut tu ini nene nahl elah belu, timarai, jadi, aduh, ngasu alah yang sah ngane, dekeng ngan nak kukuaya de, dah sambil nato nde cuma bar lepai lego ciba, jenar biar dah, alam ah jenar ufer ya, jilu nahl ni ya maba, ngasu alah yang sah ngane dekeng ngan nak kukuaya me, ngasu alam jiu nayo be, mienye, sing ah yau ti dagan ne, elah sesi maba lai, nausi jama mienye bo, ngan mienye tu nausi jama ngap cita. Tangan le lady siapa orang yang mahai minum naulai minum ada ngap si dah kuarin ni nasi kang ngam siu de siapa lady siapa orang yang jang leh demi dah dari leh janji siapa orang yang sesi nausi berhora tapi macam orang juga elu kau jangan agua bauda tad nak korang tapi juga dah beti dua lah macam orang tidak ada mihai macam orang minum ludaari kalau dia yang itu biasa lah tu tidak di jenai doi tu kalau dia minum ngah hora lekwa buat jenai jual berhoger lah minum dah beti lah. Minu baca miamman leh tu, minu kubu beri, minu miamman esen yang lebih de. Di miam baca macam dia dale berdua lalu dale lam ni rone de. Ya so apa agung hodo de, luriu, luriya tulang sasu de, mahu dah jasa sasu de, mahu dah jambe sasu. Minu ha, ayo le kau tu yang negoku miamman ni belajar, kau kucing di miamman mengu mesti deu. Amali kau miamman anu macam so apa agung hodo la. Minu mana miam belau tu lo jenwa ti mian ni belu, hati gani de ibu la. Kau leti si lo bermain di dalam tenin ni uba. Ya so apa ka? Tahu mila, yang awal langsung belau jeji ni bela lo, jadi aku miamman ada orang lelau macam siapa ni lalu guru yang ada ni dia, miamman ada orang niya jui ni dia, kami tinggal ni bawa pergi bawa tu, tu dia tu, aku biasa biar le dia, mino tahu mila, yang awal langsung ni bi, air lo jeji ni tu, biasa biar le doro hoge dah, dia ni le es dia bi, kucing ni dia, kucing dia es dia bi, kamu dia ni pelai dia kerja, kunya ni di teh bi. Anu macam sahala deh, pion mui la deh, piti deh, cila deh, turuah upi je la deh. Aido, eh dia bahaya lu pion piam. Ayo ngah taupan, segadika, jono pion piam. Periset demo bat, ki, wujud apa sih ah? Tengkaya, elah usir aja, wujud na, yuk dalai na pada, wujud na. Tena ubah deh, kan? Tena ubah deh, kan? Zadi zara berenda, toga piti ubah, toga domna dah ubah, ya dah. Eh dia alam bahari lu. Sedih, eh ni balon alam. Sedih be, sedih apa lau dia. Perisai tu bapa jual alam sedih hodol. Hidu, bersedia alam mana? Eh, jangan ubi, hubungan balik sedia, tidak. Tidak sedih sedia.
ဒါပေမဲ့ကျွန်တော်တို့စိတ်တွေကိုအဲ့လောက်သဘောမအာယုံနဲ့အထောက်ပံ့အာရမဏပစ္စည်းသို့ပို့ဆိုသေးတယ်အဲ့ဒါတန်ဟောတာအာယုံကအထောက်ပံ့မြတ်စိတ်စိတ်တိတ်တိပေါ့တယ်ဆိုတာအဲ့ဒါဟလာနန္ဒရပစ္စည်းသမဏနာမရှိစိတ်နောက်စိတ်တွေကုန်ဟောတာပဲဒါတွေပဲဇာနာပစ္စည်းဆေရမကပစ္စည်းအာတိဝနာပစ္စည်းဒါတွေပဲဒီပွားဖို့ပဲပြောတာပဲဟုတ်လားမေဃပစ္စည်းဆိုလားမဲခင်ဆိုစိတ်တွေပဲဟုတ်လားတံမြုတ်တဝေပြီးတော့အဋ္ဌိနတ္တိဝိကရအဝိကရဆိုတော့စိတ်တွေယုတ်တွေဘောအဓိကပေါ့ဒါတွေပဲဟောတာပဲဒါပေမဲ့အဓိကပြန်ညာကိလေသာဘယ်မှာဖြစ်တာလဲစိတ်မှာဖြစ်တာအဲစိတ်ကိုယူဆရတယ်ကျွန်တော်အာယုံကအထောက်ပံ့စိတ်ကအဓိကအဲဒါမှဝိပဿနာကြအာယုံကအထောက်ပံ့သတိကအဓိကပေါ့နော်အဲကုဉ္ဉေထဲမှာအာယုံနဲ့စိတ်တွေကိုပေါ်လို့ပေါ်နေမှာပါဒါမှမဟုတ်လဲဘုက္ခုဆရာတော်ဘုရားကြီးကဒီအာယုံကိုဒီမကန့်ညိလူဤတန်တရားလို့ဟောခဲ့တာအာယုံနဲ့စိတ်ကွဲအောင်ကြိတ်တိဟိတ်မဲ့ခေါ်ပြီနော်အာယုံနဲ့စိတ်လို့ကွဲရင်တိဟိတ်ဖြစ်ပြီတဲ့ဒီဘုရားတရားရမှာတိဟိတ်ဆိုတာဒီဘုရားတရားရမှာဘယ်ဟာအာယုံဘယ်ဟာစိတ်အဲ့လိုအာယုံနဲ့စိတ်ကိုသိဖို့နောက်စိတ်မှာသတိလိုက်မှကိုရှေ့စိတ်တွေဖြစ်သွားတာအာယုံနဲ့စိတ်တွေပါလားလို့သိလာတယ်။အဲ့ဒါတွေလည်းအားလုံးကနောက်စိတ်မှာသတိလိုက်မှပဲသိတာ။ဒါပေမဲ့ရှေ့စိတ်နောက်စိတ်ကိုကျွန်တော်တို့ကသဘောမပေါက်ခဲ့တဲ့အဲ့ဒီဟာတွေကအလွတ်ပဲကျက်နေတယ်လို့ဖြစ်နေပြီးတော့ကိုဉ္ဉေထဲမှာထင်ရှားဖြစ်မနေပါဘူး။နော်။ဟုတ်ပါပြီ။ကဲဒီဟာလေးနဲ့ပဲဒါဆရာတော်ကြီးရဲ့အာယုံကိုဒီမကန့်ကြီးလွတ်ဤတန်တရားလေးဆိုတာလေးကိုမိမိတက်နိုင်တဲ့များပေါ့နော်။အဲဂျိုးစားပြီးရှင်းလင်းတင်ပြခြင်းဖြစ်ပါတယ်။